Se ouviu o cara de galão, cara bom, né? Jogo de sabamento? Se diz que minha saia não, não anda, coi no teu tabio, ah, pá, xê, xê. Como aí, ó, coi de alguma? Ó, o colo de sal do sal, meu. ကျွန်တော်ဒီနေ့ကဒါဘာဘာချစ်တီသမီးဆိုင်မှာကျွန်တော်လာစပါတော့နင်းနေနေပူနေကျွန်တော်ထဲရောက်မှချပြပြမယ်နော်လာခဲ့ပါဦးကျွန်တော်အခုကဒါဘာဘာကဖေးတူးဆိုင်လေးမှာကျွန်တော်လာစပဲဖြစ်ပါတယ်ဒီဆိုင်လေးကျွန်တော်ဒါတင်ငန်းညွန့်ညွန့်နဲ့ကမာကြီးလမ်းမောင်ပဲရှိရပါတော့ဒါဆိုင်ဝဲတစ်ပေါ့နော်ကျွန်တော်ရင်ရတာမြောက်ကလာဒါဘာဘာကဖေးဆိုင်မှာလေကျွန်တော်ရင်စားခဲ့ဘူးလေတူတော့ဒါ
ော်ဟုတ်တယ်ဆိုင်နံပါတ်2ဖွင့်ပြီဆိုတော့ကျွန်တော်ပြောလာပြီเนาะဟုတ်ကဲ့ပါဟုတ်အခုအားမလာစားအဲ့တော့ကျွန်တော်ဒီနေ့ကပီဆွဲရမှာပဲเนาะကိုကျွန်တော်ဒီနေ့ဘာဟင်းလေးကျွန်တော်ဆွဲရမှာလဲဒီလေးစားရမှာလားစိတ်အောင်အောင်စားမယ်ဟုတ်ကဲ့ကိုရစက်ပေါင်စားမယ်ဟုတ်ကဲ့စိတ်ကောင်းသားစိတ်ကောင်းသားဟုတ်စိတ်စိတ်လေးဟုတ်ကဲ့ကိုရနော်စိတ်ကောင်းသားစိတ်စိတ်လေးနူးနူးအေးလေးနဲ့ဟုတ်ကဲ့ဒီလေးကိုဒီနေ့ချွေးမယ်ဟုတ်ကဲ့ပါကိုရရှင်းဆွဲပြီလေးအဲ့လိုเนาะဘာကဘာကြီးကအကိုကြီးတယောက်ကဟုတ်ကိုကောင်လေးစားလို့စားမယ်လေကျွန်တော်ချစ်တီတမင်းဆိုင်အားပါစားလို့လေကိုကောင်လေးစားရင်စားလို့စားမယ်လို့ဟုတ်ကဲ့ဆွဲပြီလေကိုရတယ်ဟုတ်ကဲ့ပြင်ပြလိုက်တော့လေကိုဟာကျွန်တော်စောင့်နေလိုက်ပါမယ်ကိုနော်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာစိတ်အောင်တော့ဟုတ်ကဲ့ခင်ဗျာဟိုးရညာပဲဟုတ်ကဲ့ပါခင်ဗျာအာကြိုက်တယ်ကြက်ပေါ့အာရှယ်ပဲဟုတ်ကဲ့ကိုပြကျွန်တော်ဥသာလေးစားလေးရကျွန်တော်ကိုမြေကြီးအငယ်ကြီးတော်လေးဟုတ်ကဲ့နော်တန်လေးမှာကြောက်ကျွန်တော်သားပါနော်အာချီတီသမင်းအဝါစားအောင်မှာကျွန်တော်ဒါတက်တက်လို့ဆိုရင်3500ကျပ်ကစပြီးကျွန်တော်အသားရင်းဆိုရင်လည်းကျွန်တော်ဒါကြက်ပြီးတော့ကျွန်တော်ဒါစိတ်အုံနောက်စိတ်ကလေးစားပြီးတော့ကျွန်တော်ကြက်ပေါင်းပြီးတော့ကြက်ချိုစက်အဲ့လိုပေါ့နော်အာပဇွန်ပြီးတော့ငါမျိုးစုံရရခင်ဗျရွေးချယ်တဲ့အသားရင်းတော့ဆိုရင်တော့ဈေးနှုန်းလေးရကျွန်တော် 4500 ကျပ်ကစပြီးတော့ကျွန်တော်ဒါပေါ့နော်အများဆုံးကကျွန်တော် 8000 ပဲရှိရခင်ဗျဟုတ်အဲ့တော့ကျွန်တော်ဒီမှာအာချီတီသမင်းစားစားကျွန်တော်အဝအပီဆဲပါမယ်အမနာနော်ဟုတ်ကဲ့ကိုရဟုတ်ကဲ့ကိုရအပူလေးဟုတ်ကဲ့ရပြီကိုဒီလားဆိုတော့ကျွန်တော်နည်းနည်းဆွတ်ဆွတ်လေးပဲပေါ့ဟုတ်ကဲ့ကိုရလူလားအမနာလားဟုတ်ကဲ့ကိုရချစ်တီတမင်းစားရင်တော့လုံးဝသာကိုရင်လိုသဘောထားပြီးတော့အားပါရှေ့ဆဲဟောအရင်ဆုံးစားကြည့်နေဆေးအောင်အောင်လေးပဲဖြစ်ပါတယ်ရောပြီးစားပါမယ်အနှစ်ပေါ့ဟွာနည်းရွှေရွှေလေးနဲ့ကျုံးပြီနော်ကိုရအဲမစားသေးဘူးသမင်းကြိုတောင်းတာရင်းနေတဲ့စွပက်လေးကျွန်တော်စားကြည့်တော့ဟုတ်ရပါပြီစေုံတော့လေ3000ကျပါဦးဟွန်းပေါ့ရောစားလို့လူချေရကျွန်တော်သားအချင်းလေးနဲ့တွဲစားမယ်အော်တော့လေဆဲမျိုးအစင်းနဲ့ပြေးသွားညာပဲဘုမနူးနေနေလေးမှချက်သားရင်ပွဲရပါတော့ဒါပဲအနှစ်ရတာလေအဒီအုံနောက်ထဲမှာဝင်နေပြီးတော့တော်တော်လေးစားသွားကောင်းတာဟောကျွန်တော်ဒါမှားထားလိုက်ပွဲလေးပါနော်ရောက်ထဲရောရပြီထက်ဟုတ်အာရပြီထက်ပေးလင်းတော့ကိုပြီးတော့ကျွန်တော်အတိရကြော်လေးပါဟုတ်ကဲ့အဲ့ကျွန်တော်ဒါချစ်တီတမင်းအဝစားတော့ကျွန်တော်ဒါသမင်းရယ်ပေးဟင်းရယ်ကြကြအရန်ဟင်းနဲ့ကောလုံးစိတ်ကြိုက်ဝစားလို့ရတယ်အသားဟင်းရောတယောက်စားပဲရမယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာနေစားရင်ရှယ်ပဲပေါ့စိတ်ကောင်းသားလေးရတယ်တော့အယုံမပါပဲနော်မအသားပဲတိတိမ့်မှအမနအသားနူးနူးညံ့ညံ့လေးနဲ့စားရတော်တော်လေးရတာရှိတယ်ပြီးတော့ရတာရစိတ်နေတာပဲအတိရကြော်တယ်ကျွန်တော်ပြောစားပါမယ်ဘာတကယ်လို့ပေါ့နော်စားနေနေဤလာပြီးဖြစ်နေဆိုရင်ကျွန်တော်ပတ်ကျဲပြီးလို့ကျွန်တော်ဒါပေါ့နော်မနှုတ်တဏီဟင်းရီလို့ပြောဒီဘက်ကကျွန်တော်ရှောက်တိတနှက်တို့ပေါ့နော်တွဲပြီးစားလို့ရပေါ့ကြီးပဲအဲစတော့ဘူးနော်တွဲပါပြီမနောတနေအယူတောက်လိုက်ရတာချင်းပြောမလို့ဆိုတော့ကွာတကယ်လို့ကချင်းသမင်းဟောစားပြီဆိုရင်တကယ်လို့ဤလာပြီဆိုရင်ပေါ့နော်ဒါလေးတောက်တိုင်းလာပို့ပြီးတော့စားနိုင်လာပေါ့နော်ဒီဆိုင်လေးမှာကြတော့ပဲဟင်းအတွက်ဆိုရင်လေဒါပဲစိမ့်ကိုပဲအသုံးပြဖြစ်တဲ့ကြောင့်
ချစ်တီသမင်းလက်ရပါတော့ဒါစစ်စစ်လေးမှာစားခြင်းလဲဆိုတော့ဒီဆိုင်နဲ့တော်တော်လို့အဆင်ပြေဆိုင်နေပါခါဒါဆိုကျွန်တော်ဒါပေါ့နော်ဒုတိယကြိမ်လာစားတော့အခုချိန်ကျလက်ရမပြောင်းစားလို့လည်းအခုကောင်းနေသေးတယ်ပဲချင်းချင်းမင်းကြတော့ဒါမဝမချင်းအဝစားလေးရဲ့ပုံစံမျိုးဖြစ်လာကြမှာတော့ဒါကိုစားနိုင်သားဝတာကိုပါဝတာမှာပြီးတော့စားဖို့ကျွန်တော်အကြံပြုချင်ပါခင်ဗျ။ပြီးတော့သူတို့ဆိုင်မှာဆိုတော့ဒါပေါ့နော်ကျွန်တော်စိတ်သားလို့ပါအောင်နဲ့ပတ်သက်ပြီးတော့ဒါလုံးဝနှိမ့်နှဲမရပဲနော်အရသာရှိချင်တဲ့စားတော်တော်လို့အဆင်ပြေခင်ဗျ။အဲ့တော့ကျွန်တော်ဒါချင်းချင်းမင်းစားဖို့ဆိုတော့သူ့ဆိုင်မှာရနိုင်တာလေထပ်ပြီးမှာလိုက်ပါအောင်မယ်ဆက်ကြည့်ပါအောင်နော်ဆောင်းသားတော့ကျွန်တော်ဒါချစ်သီးသမီးကိုအဝါစားပွားရေဆိုတော့ကျွန်တော်အခုဒါထပ်ပြောမှားထားလေးပါအဲ့တော့ကျွန်တော်မှားထားရေကျွန်တော်ချက်ပြောပြပြီးပါမယ်ဒီဘက်ကတော့ဒါသူတို့ဆိုင်ရောက်ပြီဆိုရင်မတော်မဖြစ်နိုးလက်ဖဲရေပါဒါဒီတုခောက်ဒါ1200ချက်ပေါ့နော်ဒါစံတောက်လေးပေါ့အာအရင်တော့ကြည့်ပါမယ်ဘယ်ချိန်တောက်ဒီလေးရပဲဒီဆိုင်အလုံးကနိုးလက်ဖဲရန်ကောင်းတယ်ဒီဘက်ကတော့ဒါစိတ်ဆုလေးပါဒီဘက်ကတော့ဒါမလိုင်လေးပေါ့နော်အာဒီနှစ်မျိုးလုံးကကြောက်ကျွန်တော်ဒါပေါ့နံပြားနဲ့စားစားကျွန်တော်ပလာတာနဲ့စားစားလိုက်ဖက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒါနှစ်မျိုးလုံးကျွန်တော်မှားထားပါရဲ့ငါညက်ပြင်းနေရတယ်မလာရဲ့ချူပြီးတော့စိတ်နေအရသာလေးကပြင်းပြင်းထန်ထန်စားရတာအာတစ်မျိုးလေးအရသာပတိုင်းမှာထူရတယ်ပေါ့နော်စိတ်ဆုခဲ့ရည်လေးရောနည်းနည်းခက်ကြဲလေးနဲ့မှဥမပါရဲ့မှုရည်နဲ့လေးရဲ့ပြီးတော့ကျွန်တော်ဒါစိတ်တိုင်းညင်းနဲ့လုံးဝမရမနဲ့တောက်လို့တော်တော်လေးအဆင်ပြေခင်ဗျဒီနေ့စားခဲ့ဆိုင်လေးမှာကြာတော့ဒါပေါ်တော့မနက်စာရောကျွန်တော်ဒါနေ့လေစာအတွက်ကိုဆိုရင်ကျွန်တော်ဒါခြေသေးသမင်းရောအိမ်နဲ့စားဝတ်တော်ရနိုင်တယ်ပေါ့နော်အဲ့တော့ကိုကပေါ့နော်တကယ်လို့အရသာရှိရဲ့အစားတောက်ဒီမှာစားခြင်းနဲ့ဆိုရင်ဒီဆိုင်လေးကရွေးချယ်စာတခုဖြစ်မလို့ကျွန်တော်မျှော်လင့်မိပါတယ်ဆိုင်နာမည်လေးကတော့ဘာဘာကဖေး20ဆိုင်လေးပဲဖြစ်ပါတယ်သူဆိုင်လေးစာလေးကတော့ဒါကျွန်တော်အမှတ်23ကမာကြီးလမ်းမပေါ်ရန်ကုန်တရက်ွက်တူဝနာဇေနီတင်ငန်းညွမျိုးနယ်မှာရှိပါခင်ဗျနောက်ဆိုင်ွက်လေးစာလေးကတော့ကျွန်တော်ဒါမြောက်ကလာပါမျိုးနယ်အာကန်တာယာမှတ်တိုင်နဲ့အေယာမှတ်တိုင်ဂျိုင်းမှာတဆိုင်ရှိရခင်ဗျသူဆိုင်ဖွင့်ရင်ပိတ်ချင်လေးကတော့မနက်6နာရီရနေည7နာရီဝင်းကျင်လောက်ဒီပဲဖြစ်ပါတယ်အာဒီဆိုင်မှာပေါ့နော်ဖူပါနာဘောင်းနဲ့တဲ့ဒါကျွန်တော် delivery ရလို့ပြောရခင်ဗျအဲ့တော့ကျွန်တော်ဖီလို့ကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါဦးမယ်နောက်လည်းကျွန်တော်ဘယ်ဆိုင်နေဗင်ညာလေးခေါ်အောင်လို့ဆိုဆက်တော့ဆုံးကြည့်ပါအောင်ကျွန်တော်ရဲ့ဘာမီစကိုက်ဆိုရဲ YouTube Facebook တွေ့တော့မှာ like and follow လုပ်ပါခင်ဗျအဲ့တော့ကျွန်တော်နောက်ပြန်ပြန်ကြည့်ရမယ်နော်တာတာ